မင်္ဂလာပါရှင်ရန်ကုန်ခင်းတိတ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်အခုတင်ဆက်ပေးမယ့်သတင်းကတော့ကရင်နီတွင်စစ်ရဟတ်ရင်တစီကိုတော်လိုင်းရေးပူပေါင်းတပ်များကပြစ်ချလိုက်ပြီးရဟတ်ရင်ပြစ်ချသွားဟုကအေးစစ်ရေးချုပ်ဗိုလ်မှူးကြီးဖုန်း၌အတည်ပြုတဲ့သတင်းကိုတင်ဆက်ပေးပါမယ် ကရင်နီပြည်နယ်ဘောလက်ခဲမြို့နယ်အနီးအကျန်းဘက်စစ်တပ်ရဲ့ရဟယင်တစီကိုကရင်နီတပ်မတော်ကအေးစီရေးချုပ်ဗိုလ်မှူးကြီးဖုန်း၌ကပြောကြားပါရယ်ယနေ့မေလ6ရက်မနက်09:00ကြောကမှဖားဆောင်မြို့နယ်ကိုလာရောက်သည့်အကျန်းဘက်စစ်တပ်ရဲ့ရဟယင်တစီကိုတော်လန်ရေးတပ်ဖွဲ့များကဘောလက်ခဲမြို့နယ်အနီးမှပြစ်ချနိုင်ခဲ့ခြင်းဖြစ်ကြောင်းသိရပါရယ်ရဟယင်ပြစ်ချတာကမှန်ပါတယ်အတည်ပြုလို့ရပါတယ်ပြစ
ကျွန်တော်တို့ရဲ့ပြည်ချတဲ့နေရာတော့ပျော်ဖို့ခက်မယ်ဒါပေမဲ့ပြည်ချသွားတာတော့တေချာပါတယ်အတီးပြုတ်လို့ရတယ်သူတို့ပထမစေနိုင်ခွဲလောက်မှာဂျက်ဖိုက်တာနဲ့ဘုံလာကျဲတယ်သူတို့တက်စကန်နာမှာဂျက်ဖိုက်တာနဲ့ဘုံလာကျဲပြီးတော့စေမင်းလောက်မှာတော့သူတို့လူနာလာမသိဘူးလာပြီးတော့ပြန်တည်သွားတယ်ကလေးတွေဖြစ်တော့ထိသွားတယ်ပြည်ချသွားတဲ့ကောင်ကအမိုင်စမ်တီဖြစ်ဖို့ပုံများတယ်ကျွန်တော်တို့များ
တယူပို့ဆောင်ရေးရဟယင်းတိုက်လေယာဉ်များအပါအဝင်စုစုပေါင်း9စီးကိုတိုင်းရင်းသားဒေါ်လာရေးတပ်များနဲ့ပြည်သူ့ကာကွယ်ရေးတပ်များကပစ်ချခဲ့ပြီးဖြစ်ရာယနေ့ရဟယင်းပါလေယာဉ်ဆိုလျင်စုစုပေါင်းပစ်ချနိုင်ခဲ့တဲ့တိုက်လေယာဉ်နဲ့ရဟယင်းစုစုပေါင်း8စီးရှိပြီးဖြစ်ကြောင်းသိရှိရပါသည်ဆလတ်တင်ဆက်ပေးမယ့်တရင်ကြောင်းကတော့ဒဇယ်ကျွန်းလေပြူစောတီစစ်စခန်းကိုတိုက်ခိုက်သိမ်းပိုက်မှုစစ်တပ်ဘက်မှ14ဦးသေဆုံးပြီးပြည်သူ့ရဲဘော်တအူးကြဆုံးလက်နက်ခဲယမ်းများလည်းသိမ်းဆည်းရရှိတဲ့အကြောင်းကိုတင်ဆက်ပေးပါမယ်။စကိုင်းတိုင်းဒဇယ်မြို့နယ်ကျွန်းလေပြူစောတီကျေးရွာမှာစစ်ကောင်စီတပ်စခန်းကိုတိုက်ခိုက်သိမ်းပိုက်မှုစစ်တပ်ဘက်မှ14ဦးသေဆုံးပြီးပြည်သူ့ရဲဘော်တအူးကြဆုံးကလက်နက်ခဲယမ်းများလည်းသိမ်းဆည်းရရှိခဲ့ကြောင်းဒေသတော်လှန်ရေးတပ်ဖွဲ့ကပြောဆိုပါတယ်။မီလာ6ရက်နေ့မနက်တနားအချိန်ဒဇယ်မြို့နယ်မြောက်ပိုင်းကျွန်းလယ်ပြူစောတီကျေးရွာမှာစစ်ကောင်စီကင်းစကန်ကိုပြည်သူ့ကာကွယ်ရေးတပ်များကဝင်ရောက်တိုက်ခိုက်သိမ်းပိုက်နိုင်ခဲ့ကြောင်းစစ်တပ်ဘက်မှ14ဦးသေဆုံးပြီး PDF ရဲဘော်တဦးကြာဆုံးကြောင်းလက်နက်ခဲယမ်းများလည်းသိမ်းဆည်းရမိခဲ့ကြောင်းသိရှိရပါသည်တိုက်ပွဲကသူပြစ်ကိုပြစ်အနီးကပ်တိုက်ပွဲဖြစ်ကြတာစစ်ကောင်စီတပ်ဖွဲ့ဝင်14ဦးနေရာမှာတေဆုံးနေကိုဘက်ကလည်း PDF ရဲဘော်တဦးကြာဆုံးပြီး2ဦးဒဏ်ရာရရှိတဲ့နေဆုံးရဲဘော်တအူးကဒဇယ်ပကဖရဲဘော်တအူးပါကျွန်တော်တို့စကန်သိမ်းပြီးတော့ရန်သူဘက်ကစကန်ဆုံခွာပြေးတဲ့သူတွေရှိတယ်စစ်တပ်ရဲ့ MA1 တလက် G3 တလက်ကာပိုင်3လက်ပြောင်းကျော9လက်လက်ပစ်ပုံနေမိုင်ကြီးမျိုးစုံနဲ့ရန်သူအသုံးဆောင်ပစ္စည်းတွေကိုလည်းသိမ်းဆည်းရရှိခဲ့ပါတယ်ဟုဒေသပြည်သူကာကွယ်တပ်ဖွဲ့မှတာဝန်ရှိသူတအူးကပြောကြားပါတယ်တော်လန်ရေးတက်များတိမ့်ပိုက်ခဲ့တဲ့ကျွန်းလယ်ရွာစစ်စခန်းမှာစစ်သားများနဲ့ပြူစောတီများဟာအနီးပတ်ဝန်းကျင်ကျေးရွာများကိုအနိုင်ကျင့်ပစ်ခတ်လူရဲမှုများပြုလုပ်ခြင်းရွာများကိုမိရှုဖျက်ဆီးခြင်းများလှုပ်ဆောင်နေသောကျေးရွာစစ်စခန်းဖြစ်ကြောင်းသိရှိရပါသည်ကျွန်းလယ်ကျေးရွာစစ်စခန်းတိမ့်တိုက်ပွဲကိုဒဇယ်မြို့နယ်ပကဖတိုက်ခိုက်ရေးတပ်ဖွဲ့များနဲ့ရွှေဘိုခရိုင်တပ်ရင်း25တို့ကပူးပေါင်းလှုပ်ဆောင်ခဲ့ခြင်းဖြစ်ကြောင်းသိရှိရပါသည်ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့ပေါင်းတီမြို့နယ်မင်းသာရွာမှာတင်မင်းတမန်အဖွဲ့ဆိုတဲ့စာသားချိတ်ဆွဲထားတဲ့အမည်မသိအလောင်းလေးလောင်းထပ်မံထွက်ပေါ်လာတဲ့တရင်ကိုတင်ဆက်ပေးပါမယ်။ဘုကိုတိုင်းပြည်ခရိုင်ပေါင်းတီမြို့နယ်နွားချံကုန်းအုပ်စုကုန်းသာရွာမှာအကျန်းဖက်စစ်ကောင်စီလက်အောက်ခံအဖွဲ့လို့ယူဆရတဲ့တင်မင်းတမန်အဖွဲ့ကအမည်မသိအလောင်းလေးလောင်းကိုလာရောက်ဆုံးဖြတ်သွားတယ်လို့ဒေသခံတွေစီကသိရပါဗျ။မေလ9ရက်နေ့ကကုန်းသာရွာရဲ့အုပ်ချုပ်ရေးမှူးဆိုသူကိုဒေါ်လန်ရစ်တက်တွေကပြစ်ခတ်ရှင်းလင်းပြီးနောက်ပိုင်းညနေ4နာရီလောက်မှာကြေးရွာကပြည်သူတအုပ်ကိုမတင်ကားဘူးဆိုတဲ့အကြောင်းပြချက်နဲ့စစ်ကောင်စီတက်တွေကဖမ်းဆီးခေါ်ဆောင်သွားခဲ့ပြီးည7နာရီလောက်မှာတော့ကုန်းသာရွာကိုအမည်မသိတဲ့လူတစုကကားနဲ့အလောင်းလေးလောင်းလာချသွားတယ်လို့သိရပါဗျ။ကုန်းသာရွာမှာလူသေးအလောင်းလေးလောင်းတွေ့ရတယ်။တေဆုံးသူတွေရဲ့အလောင်းတွေမှာတင်မင်းတမန်ဆိုတဲ့စာသားကိုချိတ်ဆွဲထားတယ်လို့သိရတယ်။တေဆုံးသူတွေရဲ့အသက်ခံမှန်2025ပတ်လည်ရှိပြီးဇမင်ပုံစံကပုံစံတူဖြစ်တယ်လို့သတင်းရရှိထားတယ်လို့3639 PPDF တက်ရင်ဆက်သွယ်ရေးနဲ့သတင်းပြန်ကြားရေးတာဝန်ခံကပြောကြားပါဗျ။တေဆုံးသူတွေဟာကုန်းသာရွာသားမဟုတ်တယ်လို့တေဆုံးသူတွေရဲ့လက်ဘင်းမှာပြက်လူနီနီလိထားတဲ့ခန္ဓာကိုယ်မှာလည်းအပေါက်တစ်ပေါက်ပါလာတွေ့ရတယ်လို့ကနေဦးသိရပါဗျ။PPDF သတင်းပြန်ကြားရေးတာဝန်ခံကဆက်လက်ပြီးရွာကသေးတော့ပုံလဲမရရဲကြဘူး။ဓာတ်ပုံသွားရရင်သွားရိုက်တဲ့သူကအရင်ဆုံးဆွဲစီခံနေရမှာပေါ့။ရွာကနေပြီးတော့မတင်ကာလို့သွားဖမ်းတဲ့ရွာသားတအူးလည်းမလွတ်သေးဘူးဟုပြောပါရယ်။အဲ့ဒီအလောင်းလေးလောင်းကိုမေလ6ရက်ဒီကနေ့နေ့လေ12နာရီဝန်းကျင်လောက်မှာပေါင်းတီမျိုးကနေရဲ9ရောက်ပါတဲ့ကားတစ်စီးနဲ့နာရီကားတစ်စီးလာရောက်ကားနဲ့တိတ်ဆောင်သွားတယ်လို့သိရှိရပါရယ်။
ပြီးခဲ့တဲ့ဧပြီလ22ရက်နေ့မနက်အစောပိုင်းမှာလေလက်ဗရန်မြို့နယ်ရှင်ငယ်အုပ်စုအုပ်ဖို့စုရွာထိပ်လမ်းမမှာအမည်မသိလူတစုကအသက်20ဝန်းကျင်အမျိုးသားတအူးရဲ့ရုပ်အလောင်းကိုလာရောက်ဆုံးဖြတ်သွားပြီးယခုဖြစ်ရလို့မျိုးအဲ့ဒီအလောင်းမှာလေတင်းမင်းတမန်အဖွဲ့ဆိုတဲ့စက်ကူကပ်ပြားကိုအလောင်းရဲ့လေပင်မှာချိန်ဆွဲသွားတယ်လို့သိရှိရပါတယ် ဆလတ်တင်ဆက်ပေးမယ့်တရင်အကြောင်းကတော့ဒေါနာတောင်မော်တက်လာတဲ့စစ်ကောင်စီရဲ့အောင်စရာစစ်ကြောင်းမှာလူသစ်အများစုကိုအတုံးချထားတဲ့တရင်ကိုတင်ဆက်ပေးပါမယ်။ ကရင်ပြည်နယ်မြောက်ရီမြို့ကိုထိန်းချုပ်ဖို့အတွက်စစ်ကောင်စီရဲ့နိုင်ငံတော်အစဉ်စစ်ဆင်ရေးဖြင့်ချီတက်လာတဲ့အောင်စရာစစ်ကြောင်းတွေကတရင်တပ်မတွေထဲမှာစစ်မှုထမ်းဥပဒေပြတ်ထန်းပြီးနောက်ပိုင်းစစ်တပ်နဲ့တပ်ပြီးကစတပ်သားတွေအများပြားပါဝင်လာတယ်လို့တော်လန်ရေးတပ်ဖွဲ့တွေကသိရပါတယ်။ စစ်သားအသစ်တွေဆိုတာအရန်တည်တာပါတယ်စစ်စင်ရေးအတွေ့အကြုံမရှိကြတဲ့သူတွေများတယ်တိုက်ပွဲဖြစ်လို့တနက်တန်ကြာတာနဲ့အတင်းထွက်ပြေးတော့တာပဲဆက်ရန်နေရာတွေအားကိုပြီးဒေါနာတောင်မော်ကိုမရောက်ရအောင်တက်လာနေပေမဲ့တိုက်တိုင်းပြေးဖြစ်နေတဲ့လေးရင်မပါရင်စစ်မတိုက်တက်တော့တဲ့စစ်တပ်ဖြစ်နေပြီးအခုလည်းတင်းနှင်းစင်းကစားလူသစ်တွေကိုထိုးကျွေးနေပြီလို့မြေပြင်တော်လှန်ရေးတပ်ဖွဲ့ဝင်တအူးကပြ
ဒီနေ့ကတော့ဒီနေ့ပြည်သူ့ကောင်စီရဲ့ဖွဲ့စည်းပုံမှန်ဖြစ်ပါတယ်။ဒီနေ့ကတော့ဒီနေ့ပြည်သူ့ကောင်စီရဲ့ဖွဲ့စည်းပုံမှန်ဖြစ်ပါတယ်။ဒီနေ့ကတော့ဒီနေ့ပြည်သူ့ကောင်စီရဲ့ဖွဲ့စည်းပုံမှန်ဖြစ်ပါတယ်။ဒီနေ့ကတော့ဒီနေ့ပြည်သူ့ကောင်စီရဲ့ဖွဲ့စည်းပုံမှန်ဖြစ်ပါတယ်။ဒီနေ့ကတော့ဒီနေ့ပြည်သူ့ကောင်စီရဲ့ဖွဲ့စည်းပုံမှန်ဖြစ်ပါတယ်
ကျောင်းလိုင်းရေးအင်အားစုတွေဆစ်စရာဂိုင်းနှုံကျော်ထိန်းချုပ်ထားတဲ့အကြောင်းကိုတင်ဆက်ပေးပါမယ်။ကရင်နေပြည်နယ်ဖားဆောင်မြို့ကိုကရင်နီမဟာမိတ်တော်လိုင်းရေးအင်အားစုတွေကဆစ်စရာဂိုင်းနှုံကျော်ထိန်းချုပ်ထားပြီလို့ဖားဆောင်ပြည်ရဲ့စီကသိရှိရပါတယ်။မြို့ပေါ်မှာစစ်ကောင်စီတပ်ဘက်ကခမရတရာ30လေးနဲ့ခမရတရာ30၅တရင်တစ်ခုတည်းသာကျန်တော့ပြီးတော်လိုင်းရေးမဟာမိတ်တွေကမြို့ပတ်ဝန်းကျ
ဒီနေ့ကတော့ဒီနေ့ပဲဖြစ်ပါတယ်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 ဒီနေ့ကတော့ဒီနေ့ပဲဖြစ်ပါတယ
ကရင်ပြည်နယ်တဝမ်းမှာစစ်ကောင်စီအနေနဲ့စိတ်ခါလက်နဲ့ဖြစ်ခြင်းမှုတွေလေးချောင်းတိုက်ခိုက်မှုနဲ့လက်နက်ကြီးပစ်ခတ်မှုအရှင်းအားထက်ရောကြလာတယ်လို့ရှေ့တန်းသတင်းရင်းမြစ်တွေစီကသိရပါဗျ။ဖားဆောင်မြို့ပေါ်နဲ့ပတ်ဝန်းကျင်ကြေးရွာတွေမှာတိုက်ပွဲဖြစ်ပွားမှုတွေဟာလည်း၃လအတွင်းမှာအနည်းငယ်နေလာတဲ့အတွက်ဒေသခံစစ်ဘေးရှောင်တွေဟာလည်း နေရကိုပြန်လည်နေထိုင်မှုတွေရှိနေတယ်လို့လည်းသိရှိရပါတယ်။၂၀၂၄ခုနှစ်ကနေအေဘီစနေနေ့အထိဖားဆောင်မြို့နယ်အတွင်းတော်လန်ရေးမဟာမိတ်တပ်ဖွဲ့တွေနဲ့တော်လန်ရေးမဟာမိတ်တပ်ဖွဲ့တွေရဲ့တိုက်ခိုက်မှုတွေကြောင့်စစ်ကောင်စီတပ်သား၈၀ကျော်နဲ့ဗျူဟာမှုတအူးအပါအဝင်၅၀ကျော်အထိဖမ်းဆီးရမိခဲ့ပြီးလက်နက်အများများသိမ်းဆီးရမိခဲ့တယ်လို့တော်လန်ရေးတပ်ဖွဲ့တွေရဲ့ထုတ်ပြန်ချက်အရသ